ဒီကလည်းသမီးရတယ်1988ခုနှစ်ဒီမိုကရေစီရေတော့ပုံကြီးမှာပါဝင်လှုပ်ရှားရင်းစက်တင်ဘာလ19ရက်နေ့ကစေစိုးရရဲ့ပြစ်ခတ်တပ်ဖြတ်မှုကြောင့်ရှစ်တန်းကျောင်းသူမဝင်းမော်ဦးကြာဆုံးသွားခဲ့ရတာပါမန်ဝင်းမော်ဦးကြာဆုံးခြင်း22နှစ်ပြည့်ဆုံးခြင်းအခမ်းအနားကိုအခုလ19ရက်နေ့မနက်ကကျင်းပပြုလုပ်ခဲ့ရာကျန်းရေးသူမိသားစုဝင်တွေကဝါကျောင်းဆရာတော်နဲ့တန်ဃာတော်၅ပါးကိုစိုးတင်ကန်လူဝဲဝတ္ထုတွေစက္ကပ်လူတန်းပြီးရေဆက်သုံးချအမျှပေးဝေခဲ့ပါတယ်88ရေတော်ဘုံကြီးမှခြေတက်ဆန္ဒပြရင်မန်ဝင်းမော်ဦးကြာဆုံးသွားဖို့နဲ့ပတ်သက်လို့လဲဖခင်ဖြစ်သူကပြန်လည်ပြပြခဲ့ပါတယ်အဲ့ဒီမောင်ကသူရှိပြည်သားမျိုးနယ်မှာအဖွဲ့ချုပ်အဖွဲ့ဝင်ရဲတောက်ဦးသိန်းအောင်ကတွေးသစ္စာကဗျာကိုရွတ်ဖတ်ပြီးကဗျာဆရာသူရဲဆန်ကလည်းအောင်ပွဲရမှအမြောက်ဝေပါကဗျာကိုမဝင်းမော်အုပ်အတွက်ဂုဏ်ပြုတဲ့အနေနဲ့ရွတ်ဖတ်ခဲ့ကြပါတယ်စွန်ကျေဝန်းခန်းနာကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေနိုင်ငံရေးသံဝိုင်းကပုဂ္ဂိုလ်တွေနဲ့ကျောင်းသားကျောင်းသူတွေတက်ရောက်ခဲ့ကြပါတယ်မဝင်းမော်ဦးကြာဆုံးခြင်း22နှစ်ပြည့်အခမ်းအနားကိုအာနာပိုင်နေဘက်ကစောင့်ကြည့်ခဲ့ပေမဲ့နှောက်ယှက်ဟန်နာမှုတွေတော့မပြုလုပ်ခဲ့ပါဘူးခင်ဗျာ